はい、皆さん、こんばんは、シュンバでございます。선생님, 사태메달리가 and3 이미 가라 우부에루 그라마 파사올리버너 디사오고 뼈하메 솔루션이 디사오마가 그라마 바나간 발레 솔루션이 세간 발레တကန်းတိုင်းကြီးစရိုက်မှာလဲ grammar 8ခုကနေ10ခုအလောက်ထိပါတတ်ကြတယ်ပေါ့နော်အဲ့တော့ပြန်ပြောမယ်ဒီ grammar စာအုပ်လေးကအခန်းဘယ်နှခန်းပါလဲဆိုရင်10ခန်းပါတယ်တခန်းချင်းစီတိုင်းမှာ8ခုကနေ10ခုလောက်သွားတတဲ့အတွက် grammar အရေးအတွက်စုစုပေါင်း130တင်ရမယ်ပေါ့နော်ဒါပေမဲ့လည်း100ကျော်ကြီးဆိုတော့များတယ်ခက်တယ်ဆိုပြီးဘာမှကြောက်ကြမလို့နော်တနေ့ကိုနည်းနည်းချင်းချင်းနဲ့လုပ်သွားမယ်ဆိုလို့ရှိရင်အဆင်ပြေသွားလိမ့်မယ်ပြောရလို့ရှိရင်ဒီ N3 level မှာကမိမိခါရ overwhelm ဒီဖတ်စာအုပ်ကအခက်ဆုံးလို့ပြောလို့ရတယ်ဒါကြောင့်မို့လို့ဒီ N3 level မှာဆိုလို့ရှိရင်ဒီစာအုပ်တအုပ်ကိုကန်ယုံနဲ့ GLPT N3 အတွက်လုံးဝလုံလောက်တယ်ပေါ့နော်အကယ်၍မလုံလောက်တာရှိခဲ့ရင်လည်း question လေးလုပ်ရင်းနဲ့လုံးဝ 100% အပြည့်အဝအမှတ်ကိုရနိုင်တယ်ဒါကြောင့်အများကြီးစိတ်ပူနေကြမလိုဘူးဒီတအုပ်ထဲနဲ့လည်းစာမွန်းဘွဲ့အတွက်လုံလောက်တယ်စာရီများလို့ဆိုပြီးတော့လည်းဘာမှကြောက်စရာမလိုဘူးတနည်းစာတနည်းနည်းနည်းလုပ်သွား exercise လေးများများလုပ်ဒါဆိုလို့ရှိရင်အဆင်ပြေတယ်နော်ပြီးတော့ဒီစာအုပ်ကိုကိုင်တဲ့နေရာမှာကျောင်းသားတွေဘယ်နေရာအကြောက်ဆုံးလဲဆိုတော့ဒီလိုမျိုးခန်းကြီးတွေစမြင်ရတာနဲ့ခန်းကြီးတွေအဲ့လိုခန်းကြီးတွေထက်ဘယ်ဟာကိုပိုကြောက်လဲဆိုရင် meaning တွေကိုပိုကြောက်တယ်ဘာကြောင့်လဲဆိုတော့စံစီခုနကပြောပြီးသားဒီစာအုပ်က Android level မှာအမြင့်ဆုံးလို့အောင်ခန်းစားလို့ရနိုင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့ M5 M4 နဲ့က level တစ်ခုတည်းလို့ပြောလို့ရတယ်M5 M4 ကလုံးဝ basic level တစ်ခုတည်းအဲ့ဒီတစ်ခုကိုမှကျောင်းသားတွေတင်ယူရလွယ်ကူအောင်လို့ဆိုပြီးတော့နှစ်ခုခွဲပလိုက်တော့ M5 ရယ် M4 ရယ်ဆိုပြီးဖြစ်လာတာအခုဆိုလို့ရှိရင် M5 ဆိုရင်25ခန်းရှိတယ်ဟုတ်အဲ့ဒီ25ခန်းပြီးွားရင် M4 ရောက်လို့ရှိရင်အခန်း1ကမစပဲနဲ့အခန်း26ကစတယ်အဲ့ဒါက M5 ပါရော M4 ရောက level တစ်ခုတည်းပဲအဲ့ဒီ level တစ်ခု basic ကနေပြီးတော့ intermediate level ကိုအကူပြောင်းဒီ N3 level ကိုအကူပြောင်းရောက်တော့ဒီမှာတွေ meaning တွေကအခက်ခက်ခက်ခဲ meaning ဘယ်လောက်တောင်ခက်လဲဆိုရင်တချို့စာလုံးတွေဆို M1 ဟာတိပါပါတယ်ပေါ့နော်အဲ့တော့မိနာဆန်တို့ဒီစာအုပ်ကိုတင်းနဲ့စဉ်းစားနိုင်တယ်ဟဲ့ဒီ meaning တွေဘယ်လို့ငါမရလဲငါစာမကြည့်သေးရလားငါ M4 ပြန်ဆင်းဖို့လိုပါလားငါဘလို့ဒီစာရီမရလဲအဲ့လိုမျိုးကိုယ့်ကိုယ်စိတ်သက်ကြစရာမလိုဘူးနော်မသိဘူးမရဘူးဆိုလည်းကိစ္စမရှိဘူးအခုကစပြီးရအောင်လုပ်မယ်ဆိုတဲ့စိတ်ဓာတ်ကိုသွင်းရမယ်အဲ့ဆိုကြည့်အောင်အဲ့တော့ဆန်းတို့ဒီမှာပထမအဆုံးစပြီးတော့နှွှဲရမယ့်စာလေးကဘာလေးလဲဆိုခုတ်တူခုတ်တူရဲ့မူရင်းအဓိပ္ပာယ်ကဘာလေးလဲဆိုရင်အကြောင်းအရာကိစ္စခုတ်တူရဲ့မူရင်းအဓိပ္ပာယ်ကဘာလဲအကြောင်းအရာကိစ္စခုတ်တူရဲ့မူရင်းအဓိပ္ပာယ်ကအကြောင်းအရာကိစ္စခုတ်တူရဲ့အရှိမဘာလေးလိုက်တက်လဲဆိုတော့ dictionary form ခုတ်တူလည်းလိုက်တက်တယ်လို့ noun တော့ခုတ်တူလည်းလိုက်တက်တယ်နော်ခုတ်တူရဲ့အရှိမ dictionary form လည်းလိုက်တက်တယ် noun တော့လည်းလိုက်တက်တယ်တခါတလေ noun form လည်းလိုက်တက်တယ်ပေါ့နော်အဲ့တော့ခုတ်တူရဲ့မူရင်းအဓိပ္ပာယ်ကအကြောင်းအရာကိစ္စဒါဆိုရင်ဘလို့အကြောင်းအရာကိစ္စတွေလဲသွားစဉ်းစားကြည့်မယ်ပထမတစ်ကြောင်းက 参拝の言うことはよく聞いた方がいい。参拝ဆိုတာစီနီယာအီမတ်စ်ကပြောသည်ကိုတူဆိုတာကအကြောင်းအရာကိစ္စစီနီယာပြောတဲ့အကြောင်းအရာတွေကိုတေတေချာချာအဲ့ဒီမှာစက်ဖို့လိုလာတစ်ခုရှိပြီစန်စရု M5 တုန်းကယောခုကိုဘယ်လိုပဲချက်ခဲ့ရလဲဆိုရင်မကြာခဏကောင်းကောင်းဒီမှာတော့ယောခုကိုဘယ်လိုချက်ဖို့လိုရည်လဲဆိုတေတေချာချာလို့ချက်ဖို့လိုရည်နော်အဲ့တော့စမ်ပိုင်の言うことはシニアပြောတဲ့အကြောင်းအရာတွေကိုよく聞いた方がいいတေတေချာချာလေးနားထောင်တာကောင်းတယ်ခုတို့ရဲ့မူရင်းအဓိပ္ပာယ်ကဘာလဲအကြောင်းအရာကိစ္စနောက်တစ်ခါလောက်ပြန်ဖတ်ရအောင်参拝の言うことはよく聞いた方がいい。စီနီယာပြောတဲ့အကြောင်းအရာတွေကိုတေတေချာချာ
နားထောင်တာကောင်းတယ်စံစတို့ N5 မှာလည်းသင်မှုတွေလေဘတ်တာဟိုက EEDAS ဘတ်တာကောင်းတယ်ဘတ်နိုင်ဟိုက EEDAS မဘတ်တာကောင်းတယ်ဆိုပြီးအခန်း30ကျော်လောက်မှာသင်မှုတယ်နော်နောက်တစ်ခုနာကုနာရုဆိုတာဆုံးပါသည်စိုးဖို့ဆိုတာအဖွာဒီစိုးဖို့ဆိုတာအဖွာနော်နောက်ပိုင်းဒီ meaning လေးတွေလည်းတောက်လျှောက်သုံးသွားရမှာဒါကြောင့်ကြက်ဖို့လိုတဲ့ meaning လေးဆိုရင်စမ်းစီ highlight တာပေးခဲ့မယ် highlight တာပေးခဲ့တဲ့ meaning လေးတွေကိုသိကြချက်ပေးနော်နာခုနာရုဆုံးပါသည်စိုးဖို့ဆိုတာကအဖွာဖို့တူဆိုတာကအကြောင်းအရာကိစ္စဆုံးပါသွားတဲ့အဖွာရဲ့အကြောင်းကိုအိုမိုဤဒါရှိမတ်တတိယသည်စံစေးတို့ N5 N4 မှာချက်ခဲ့တာအိုမိုဤဒါရှိမတ်ကဘာဖြစ်တာလဲတတိယသည်เนาะဒါလေးလည်းပြန်ချက်ပြီးမိနေနောက်တစ်ခုကစံစီတို့ N4 မှာတင် N4 ရဲ့ O question လောက်မှာလုပ်ဖို့လိမ့်မယ် dictionary file ကိုတူမူအာရုဆိုပြီးတော့ dictionary file ကိုတူကအာရုကိုတူမူအာရု dictionary file ကိုတူကအာရု dictionary file ကိုတူမူအာရုဆိုပြီးတော့သူတို့ရဲ့အသေးပဲကဘတ်တေးအခါတွေလည်းရှိတယ်ဘတ်တေးအခါဘတ်တဲ့အခါတွေလည်းရှိတယ်လို့ဘာသာပြန်ရမယ်။ဘတ်တဲ့အခါတွေလည်းရှိတယ်လို့ဘာသာပြန်ရမယ်နော်။ dictionary ဖောင်ကိုတိုကအားလို့ dictionary ဖောင်ကိုတိုမူအားလို့ဘတ်တဲ့အခါတွေလည်းရှိတယ်။နောက်တစ်ခုဘာလေးသင်မှုလဲဆိုလို့ရှိရင်ဘတ်တာကိုတိုကအာရီမတ်ဘတ်တာကိုတိုကအာရီမတ်ဆိုရင်ဘတ်ဘူးဒီလို့ဘာသာပြန်ဘူးလေဟုတ်ဘတ်တာကိုတိုကအာရီမတ်ဘတ်ဘူးဒီနောက်တစ်ခုရှိသေးတယ် dictionary ဖောင်ကိုတိုက dictionary ဖောင်ကိုတိုကできます dictionary ဖောင်ကိုတိုကできますဆိုရင်ပတ်နိုင်သည်နော်အဲ့တော့ dictionary ဖောင်ကိုတိုကအာရုဆိုလို့ရှိရင်ပတ်တဲ့အခါတွေလည်းရှိတယ် dictionary ဖောင်ကိုတိုမူအာရုဆိုလို့ရှိရင်ခုတ်တူမူအာရုဆိုရင်ပတ်တဲ့အခါတွေလည်းရှိတယ်ပြန်ပြောမယ်နော်ခုတ်တူရဲ့မူရင်းအဓိပ္ပာယ်ကအကြောင်းအရာကိစ္စသူ့ကိုသုံးမယ်ဆိုလို့ရှိရင်ဒီ grammar လေးနဲ့လည်းသုံးလို့ရသေးတယ်အဲ့ဒါကဘာလဲဆိုဘတ်တာခုတ်တူကအာရီမတ်ဘတ်ဘူးဒီ dictionary ဖောင်ခုတ်တူကတကီမတ်ဘတ်နိုင်ဒီခုတ်တူမူအာရုဘတ်တဲ့အခါတွေလည်းရှိသည်အဲ့ဒါကြီးလည်းသုံးလို့ရတယ်နော်ဒါဆိုရင်ကြည့်ကြရအောင်ဒါလေးက A ကအင်္ဂလိပ်စာ英語を読むことはできますかできますかလုံနိုင်သည်ဒါပေမဲ့ dictionary ဖောင်ことができますဆိုရင်ဗတ်နိုင်သည်ဖြစ်သွားသေးတယ်နော်အင်္ဂလိပ်စာကိုဖတ်နိုင်ပေမဲ့書くことはできないမရေးနိုင်ဘူးအင်္ဂလိပ်စာကို英語လို့ခေါ်တယ်နော်英語を読むことができますかဖတ်နိုင်ပေမဲ့書くことができないမရေးနိုင်ဘူးကိုတိုရဲ့မူရင်းအဓိပ္ပာယ်ကအကြောင်းအရာကိစ္စပြီးပါလို့ရှိရင် dictionary ဖောင်ကိုတိုကできますဗတ်နိုင်သည်နောက်တစ်ခု dictionary ဖောင်ကိုတိုကအာရု dictionary ဖောင်ကိုတိုမူအာရုဆိုရင်ဘတ်တဲ့အခါတွေလည်းရှိတယ်လို့ဘာသာပြန်ရမယ်ဒါဆိုသွားကြည့်မယ်朝は電車が混んでいて乗れないこともあるတန်းရှားဆိုတာယထာကိုပြောတာနော်ခုံမီမဆိုတာကပြည့်ချက်သည်မနက်ဆိုရင်ယထာပေါ်မှာလူတွေပြည့်ချက်ညက်နေလို့နော်ရီမတ်စီးသည်နော်ရဲရုစီးနိုင်သည်နော်ရဲနိုင်မစီးနိုင်ဘူးခုတ်တူကအာရုဗတ်တဲ့အခါလေးလည်းရှိတယ်မစီးနိုင်တဲ့အခါတွေလည်းရှိတယ်လို့ဘာသာပြန်လို့ရတယ်အဲ့ဒါလေးကိုပြန်ဖတ်မယ်朝は電車が混んでいて乗れないことがある。မနက်ဆိုရင်ယထာတွေကြက်နေလို့မစည်းနိုင်တဲ့အခါတွေလည်းရှိတယ်။အဲဒီမှာစံစီကိုခု
komimas ပြည့်ချက်သည်လို့ချက်ပြီးနော်ဒီ komimas ပြည့်ချက်သည်က and ဖိုးမှလည်းချက်ဘူးတဲ့ဘယ်လိုပုံစံမျိုးနဲ့လဲဆို michika komimas လမ်းချက်သည်ဆိုပြီးတော့ချက်ဘူးသေးတယ်နော်နောက်တစ်ခု shokuji wa taide i jibun de sukurimasu ka jibun de sukurimasu ka sukuru ka သမင်းစားတာတောက်တာတွေကိုတိုင်းတဲ့ဤဆိုတာများသောအားဖြင့်တိုင်းတဲ့ဤများသောအားဖြင့်မိနေပြန်ချက်မယ်တိုင်းတဲ့ဤများသောအားဖြင့်သမင်းစားတာတောက်တာတွေကိုများသောအားဖြင့်ကိုယ့်ဘာသာကိုချက်ပြုတ်ပင်မဲ့အဲ့ဒီမှာ N5 N4 တွေကိုတင်ရတဲ့အခါမှာဒီ Sukurimas ကိုတတိတခြားပြောရတယ်ဒီ Sukurimas ကမူရင်းဆောင်ချက်မှာဆိုရင်ပြုလုပ်သည်လို့ပဲကျောင်းသားတွေကအကြက်များကြတယ်ဒါပေမဲ့စန်စီတို့အခုဟာကဂျပန်စာသင်နေရဂျပန်စာသင်နေရဆိုတာဂျပန်စကားပြောနိုင်ဖို့ဘာသာတွေပြန်နိုင်ဖို့ဘာသာပြန်နေဆိုတာကလေလူအများနားလည်အောင်ဘာသာပြန်နေဒါကြောင့်စာကြောင်းတစ်ချောင်းဖတ်ပြီးွားတဲ့အခါမှာစာကြောင်းကိုဒုံးသည့်ဘာသာပြန်တာမျိုးမဟုတ်ပဲနဲ့ဒီလိုပြန်ရင်တစ်ဖက်သာဒီလိုနားလည်သွားမယ်ငါဒီလိုပြန်ရင်စာကြောင်းကပို့ပြီးတင့်တော်တယ်အဲ့လိုမျိုးစဉ်းစားပြီးပြန်နော်ဒီစကူဒီမဆိုရင်ပြုလုပ်သည့်ဟုတ်တယ်အရာဝတ္ထုပစ္စည်းတစ်ခုခုဆိုရင်တော့ပြုလုပ်သည့်ဒါပေမဲ့ထမင်းဟင်းနေဆိုရင်တော့ဘာလုပ်သည့်ဖြစ်သွားမလဲမြန်မာလိုပဲစဉ်းစားကြည့်ထမင်းဟင်းနေဆိုရင်ချက်တာပေါ့စကူဒီမတ်ပြုလုပ်သည့်ထမင်းနေဟင်းနေဆိုရင်ချက်ပြုတ်သည့်လို့မှတ်မယ်နော်နောက်တစ်ခုတိုကီနီဝါလေးကိုချက်ပါမယ်တိုကီနီဝါဆိုတာတစ်ခါတလေမှာတော့သမင်းစားတာတောက်တာတွေကိုများသောအားဖြင့်ကိုယ့်ဘာသာကိုချက်စားပေမဲ့တခါတလေမှာတော့ဂိုင်းလျှော်ကူဆူရူဆိုတာအပြင်ထွက်စားသည်ခွတ်တူမှုအားတို့ဗတ်တဲ့အခါတွေလည်းရှိတယ်တခါတလေမှာတော့အပြင်ထွက်စားတဲ့အခါတွေလည်းရှိတယ်ဒါဆိုရင်စန်စရိုတင်နေရအခု grammar 3ခုရပါပြီအဲ့ဒီ grammar 3ခုကဘာလဲဆိုရင်ခွတ်တူဆိုတာအကြောင်းအရာကိစ္စ dictionary ဖောင်ခွတ်တူကတက်ခိမတ်ဗတ်နိုင်သည် dictionary ဖောင်ခွတ်တူမူအားတို့ဗတ်တဲ့အခါကြီးလည်းရှိတယ်ဒါဆိုရင်အဲ့ဒီ၃ချောင်းကိုပြန်ဖတ်ကြည့်နော်ကိုပြန်ဖတ်ကြည့်ဗီဒီယိုလေးကိုခဏလောက် stop ရပ်ပလိုက်ပြီးရင်ကိုဘာသာကိုဘာသာပြန်ကြည့်ကြည့်နော်ဒါဆိုရင်နောက်ဆုံးကြံတဲ့ဘတ်တာကုတူကအာရီမတ်ဘတ်ဖူးရိုင်ဆိုတဲ့ဒါလေးကိုတွေ့မယ်ဘတ်တာကုတူကအာရီမတ်ဘတ်ဖူးသည်ဘတ်တာကုတူကအာရီမတ်ကဘတ်ဖူးလာဖူဂျီဆန်နီနိုဘိုတာကုတူကအာရီမတ်ကဖူဂျီတောင်ကိုတက်ဖူးလာဒါဆိုရင်အစားအနေစစင်းနဲ့တူတူပြန်ဖတ်ကြည့်ရအောင်先輩の言うことをよく聞いた方がいい。ဇီနီယာပြောတဲ့အကြောင်းအရာတွေကိုတည်တည်ကြကြနားထောင်တာကောင်းတယ်။ဒါကုနာတာဆိုဘုနောကိုတိုအိုအမွေဒါစုဆုံးပါသွားတဲ့အဖွားရဲ့အကြောင်းကိုတတိရတယ်။英語を読むことはできるが、書くことができない。အင်္ဂလိပ်ဘာသာစကားကိုရေးနိုင်ပေမဲ့ဟိုပါ comment ဖတ်နိုင်ပေမဲ့ရေးတော့မရေးနိုင်ဘူး။朝は電車が混んでいて乗れないことがある。မနက်ဆိုရင်ရထားတွေပြည့်ကျက်ညက်နေလို့မစီးနိုင်တဲ့အခါတွေလည်းရှိတယ်။食事は大抵自分で作るが、時には外食することもある。သမင်းစားတာတောက်တာတွေကိုညာတော်အပြင်ကိုယ့်ဘာသာကိုချက်စားလေးရှိပေမဲ့တခါတလေမှာတော့အပြင်ထွက်စားတဲ့အခါတွေလည်းရှိတယ်။ဖူဂျီဆန်နီနိုဘိုတာကုတိုကအာရီမတ်ကဖူဂျီတောင်ကိုတက်ဦးလား။ဒါဆိုရင်စန်စီတို့ grammar လေးခုရပြီ။အဲ့ဒီ grammar လေးခုကဘာလဲပြန်ပြောကြည့်ရအောင်။ကိုတိုဆိုတာအကြောင်းအရာကိစ္စ dictionary ဖောင်ကိုတိုကတက်ကိမတ်ဗတ်နိုင်သည်ကိုတိုကအာရုဗတ်တဲ့အခါလေးလည်းရှိတယ်ဗတ်တာကိုတိုကအာရီမတ်ကဗတ်ဖူလာကဲ entry grammar ဆိုတာခက်လားမခက်ဘူးနော်အကဲကိုမသိရဲ့စကားလုံးတွေရှိလေစိတ်တကြစရာလို့လားမလို့နော်တနည်းစာတနည်းတည်တည်ချာချာပုံမှန်ငါရအောင်လုပ်သွားမယ်ဆိုတဲ့စိတ်ဓာတ်လေးပဲသွင်းတာပါじゃあ今日はこれまでにします。お疲れ様でした。ありがとうございます。